ပဲပြောမယ်နော်မိုးလိုမပြောဘူးမြန်မာဘူးနော်ငါနေမကောင်းတည်းတင်းချားတာနဲ့ငါလူမျိုးပဲပြောမယ်နော်မိုးလိုမပြောဘူးမြန်မာလူမျိုးပြောမှအောင်စပြူနားလည်မှာဖြစ်တဲ့အတွက်ကြောင့်မို့လို့မြန်မာလူမျိုးပဲပြောမယ်ကရင်ကကောင်းကောင်းမွန်မွန်ကနော်ပြီးလို့ရှိရင်ခုဇက်တပင်ဖြစ်တဲ့အတွက်ကြောင့်မို့လို့တာဝန်ရှိတဲ့အတွက်ကြောင့်မို့လို့ပြောချင်တာပေါ့နော်လူမျိုးနဲ့မပတ်သက်နဲ့အတန်တန်မာတဲ့ကပေါ့ကိုဘာသာကိုပါပဲကကိုဘာသာကိုပါပဲပြက်လုံးတွေချကိုဘာသာကိုဘလိုမျိုးပဲနာမည်ကြော်ကြပြီးတော့မိုးပေါ်ပြန်တို့လာပြန်ပြီးနော်မင်းတို့အတွက်ကတော့မင်းတို့အောက်နောက်ကဘယ်လောက်ထိပြေးလဲမင်းတို့အောက်နောက်ကဘယ်လောက်ထိစားတက်လဲမင်းတို့အောက်နောက်ကဘယ်လောက်ထိကောင်းလဲဆိုတာအဲ့ဒါမင်းတို့အပိုင်ဒါပေမဲ့အခုတော့ပြောချင်တာကနော်မိုးလူမျိုးဖြစ်တဲ့အတွက်ကြောင့်မို့လို့မိုးတလိုင်းမပြောနဲ့မိုးတလိုင်းကဘယ်လိုမျိုးနာလဲဆိုတာမင်းတို့မိုးမဟုတ်တဲ့အတွက်ကြောင့်မို့လို့မင်းတို့မသိဘူးအာမချောင်းနဲ့ငါပြောတယ်နော်ဆိုရှယ်မီဒီယာပေါ်မှာမင်းမမရင်တောင်မှဒါအောက်စပြူကိုဒက်ပြောတာနော်ကျမကလေပြောင်ချသမားဒါဆောက်လေးနော်ဆောက်လေးဖြစ်တဲ့အတွက်ကြောင့်မို့လို့ပြောင်ပဲဆောက်လေးပြောတယ်နော်ဆောက်လေးကမိုးလူမျိုးနော်မိုးလိုမပြောဘဲနဲ့မြန်မာလိုပြောတာကပဲသိစေချင်တဲ့အတွက်ကြောင့်မို့လို့ပြောတာနော်တချို့တော့သူပြောတယ်ဘာကြောင့်နာရတာလဲတဲ့နော်မင်းတို့ကမိုးမဟုတ်တာနော်မိုးမဟုတ်တဲ့အတွက်ကြောင့်မို့လို့အပေါက်ကပိုက်နော်ဒီထက်မရိုင်းချင်ဘူးဒီထက်မကမရိုင်းချင်ဘူးနော်အောင်စသူကိုဒဲပြီးတော့ပဲပြောမယ်ကိုအဖွဲသားကိုနိုင်အောင်ထိုင်စကလုံးပြောတဲ့စကလုံးပြောမတဲ့စကလုံးနော်တကယ်လို့ပြောမယ်ဆိုရင်စဉ်းစားပြီးမှပြောနော်ပြောတဲ့လူရွှင်တော်ကလည်းကျွန်မဖိုးလောက်ရှိတယ်နော်တင်းတိုင်းခုံးနော်ခြေတော့တစ်ဖက်လမ်းနေပြီနောက်တစ်ဖက်လမ်းဖို့ကပဲချိန်လဲတော့မသိဘူးပေါ့နော်ဒါပြောပြတာနော်လူမျိုးနဲ့မပတ်သက်နဲ့အတန်တန်မာတဲ့ဒါပေမဲ့မင်းတို့ကအရန်နဲ့မှစောင်းကြွတယ်တဲ့အတွက်ကြောင့်မို့လို့နော်ထွက်ပြီးတော့ပြောပြတာထွက်ပြီးတော့လာပြောတာစောင်းလေးထွက်ပြီးတော့လာပြောတာနော်ဘာနာစာလို့လဲဘလို့မျိုးလဲပါလိုက်နာနဲ့ဒီလောက်ပြောတာမင်းတို့အထီးကြည့်လေမင်းတို့ထီးမှမင်းတို့သိတယ်အောင်စပြူမကလို့မိုးပေါ်မှာပြန်ရင်လဲငါစောက်ပြူမဆိုင်ဘူးနော်ငါပြောပြီးသားလူမျိုးမပတ်သက်နဲ့လူမျိုးမပတ်သက်နဲ့အမတန်မာတဲ့အတန်တန်မာတဲ့မင်းတို့အရင်ဆောင်ကြွတယ်ပြောရင်လဲပါစက်ပေါက်ကျန်းတယ်စောက်လေးကပါစက်ပေါက်ကျန်းပြီးသားပဲနော်ဒီနောက်ပိုင်းမှာနေရာနဲ့ကျန်းတာမိုးတလိုက်ပြောလို့ဘာဖြစ်သွားတာလဲဆိုတော့မင်းတို့ကအောက်နောက်မသုံးပဲပြောတဲ့အတွက်ကြောင့်မို့လို့နော်မွန်တွေကပြောရတာပေါ့မတိနဲ့ငါပြောတယ်မတိနဲ့ဆိုတော့မင်းတို့အတန်တန်ထိတယ်လူမျိုးနဲ့ပတ်သက်လို့ငါပြောတာနော်မင်းတို့လူမျိုးမင်းတို့ချစ်တယ်လို့မျိုးငါတို့လူမျိုးနဲ့ငါတို့ချစ်တယ်လူမျိုးဘာသာကိုမတိခိုက်နဲ့လို့ငါအတန်တန်ပါတယ်မင်းတို့အရင်ဆောင်ကြွတယ်အောင်စပြူကိုဇက်ကိုနိုင်အောင်ထိုင်ကိုလူရွှင်တော်ကိုနိုင်အောင်ထိုင်ပြီးတော့ပြောဒါလူမျိုးနဲ့ပတ်သက်တာအစင်မပြေနေဘူးနော်ငါလူမျိုးရေးနဲ့ထိလာမယ်ဆိုရင်နေမဲ့ဟာအမထဲမှာမပါဘူးနော်ငါနေမကောင်းတည်းတင်းချားတာနဲ့ငါတော့ရအောင်ငါထွက်လိုက်မယ်အောင်ဆိုဖို့ဇတ်တပိလာနော်သူရလူရှင်တော်ကတနေရာမှာပွဲတက်ကြတယ်ကပြီးတော့ဒီနေရာမှာကိနေရာမဟုတ်ဒီနေရာမှာမွန်တလိုင်းနေရလဲနော်ငါအောင်ဆိုဖို့မေးလိုက်အောင်မယ်ဟဲ့ကောင်အောင်ဆိုဖို့နိစရာဓမ္မနိကိုဒီလိုမျိုးပဲတင်ထားတာလားရိုင်းဆိုင်အောက်တန်းချက်ဇတ်တပိဇတ်တမဆိုတော့ဂုံရှိတယ်နော်ယဉ်ကျေးမှုရှိရမယ်နင်တို့ဆရာဓမ္မဆိုတာလေဟိုဆက်ရှိမယ်နင်တို့ဆရာသမားတွေနင်တို့ကိုအဲ့လိုမျိုးပဲတင်ထားလားနင်ကိုအဲ့လိုမျိုးပဲတင်ထားတာလားနင်ကိုအဲ့လိုမျိုးပဲတင်ထားပြီးနေရနေတပည့်ကိုနင်ရွှေလုံတော်နေအဲ့လိုမျိုးပဲတင်ထားတယ်လားရိုင်းဆိုင်တာလားဘာဖြစ်တယ်နော်ငါတို့တလိုင်းခေါ်မှနင်တို့နာမည်ကြီးမယ်အဲ့လိုမျိုးလားဟိုခွေးမနဲ့ခွေးကောင်နဲ့ပြီးသွားပြီးငါတို့တလိုင်းခေါ်တာအခုနင်ကထက်လာသေးတယ်ဘာလဲနင်တို့တွေကဇတ်တပင်ဖြစ်ပြီးတော့အရာအောက်တန်းကြတဲ့ဇတ်တပင်တွေပဲနော်နင်တို့ဆရာသမားတွေလေနင်တို့ဒီလိုမျိုးပဲတင်ထားတယ်ဖြစ်မယ်ပေါ့
ဟိုတော့ကလည်းအဲ့လိုမျိုးပဲနိလူရှင်တော်ပဲမဟုတ်လားမတမဆလူတို့တကိုက်လို့နင်အမှုဖြစ်တယ်နင်ပြဿနာဖြစ်ထားတယ်လေနင်မပြဿနာတယ်အများကြီးအခုနင်တို့ကငါတို့တလိုင်းလက်ခေါ်ပြန်ပြီဘာဖြစ်တယ်ငါတို့တလိုင်းလက်ခေါ်မှနင်တို့နာမည်ကြီးတော့မယ်အဲ့လိုမျိုးလားငါတို့တလိုင်းလက်ခေါ်မှနင်အမှုတွေကတက်တာသွားမယ်အဲ့ဒီသဘောနဲ့နင်ငါတို့တလိုင်းလက်ခေါ်တာမဟုတ်စနင်တို့ attention လိုချင်လားနင်ရမယ် attention အောင်စိုးဖို့နင်ဘာ attention ရမသိလားဟောဒီမိုမနင်ကိုဆဲမဲ့ attention နင်အပြစ်ပြရသွားမှာနေပြီးမိပါတယ်နေအလိုမျိုးပဲတင်ထားတာလားအောက်တန်းချလူမဆန်အလုပ်တင်ထားတာလားဟမ်ငါတို့တလိုင်းလာခေါ်တာဘာဖြစ်လို့လဲငါတို့မွေးထားတဲ့တရိုက်ဆန်မတွေအဖောက်တွေကနေတို့ခေါင်းပေါ်မှာနေတို့မျက်နှာပေါ်မှာတက်ကတ်နေလို့လားနေတို့ငါတို့တလိုင်းခေါ်နေရအောင်နော်နေတို့ငါတို့တလိုင်းခေါ်တဲ့တခွန်းကိုဒီကဘာမှာရှိတဲ့မုံတွေအကုန်လုံးပါသွားတယ်ငါလည်းလာပြန်ပြောမယ်နင်တို့လည်းငါ့ကိုနာစရာမလိုဘူးနော်နင်တို့ပမာပြီးဇတ်တပင်တွေကဒီလိုမျိုးပဲအောက်တန်းကြတာလားနင်တို့ဆရာသမားတွေကနင်တို့ဒီလိုမျိုးပဲတင်ထားတာလားတေချင်းစိုးရဲ့ဟမ်ဟဲ့ကောင်အောင်စိုးဘူးနင်အဲ့ဒါလာတော့မှအောက်တန်းကြတယ်နော်အော်နင်အမှုပေးတာနဲနင်အမှုဖြစ်တယ်နဲတော့တယ်ပေါ့နင်ဆရာသမားတွေလေနင်ဒီလိုမျိုးပဲတင်ထားတယ်နော်ဒါကြောင့်နေကနေတပည့်တွေကိုနေလူရှင်တော်ဒီလိုမျိုးတင်လာတာနေအရာနာမည်ကြီးစီမယ်အရာ attention လိုချင်မဆိုဟောနေစမကနဲ့တော့နေပါတော့လောက်တိလားနေနာမည်ကြီးသွားမှာနေ attention ရသွားမှာနေဖာယုံတပွေလိုက်နော်